အားလုံးပဲမင်္ဂလာပါ။ကျွန်တော်ဒီထောက်မှာလည်းပြည်သူအမှန်ငါတို့တန်စီစီရနေပြန်ပြီးတော့ကြိုဆိုလိုက်ပါလေ။ဒီခုကောင်းစဉ်ကတော့ဘုံမှာကျွန်တော်တခုတည်းကိုတည်ပြီးတော့ပြောမလားပေါ့နော်စဉ်းစားတာပေါ့။အဓိကဘာလဲဆိုတော့ကျွန်တော်ဟိုရက်ပိုင်းမှာဒါထိုင်းဘက်ကပေါ့နော်။ထိုင်းဘက်ကကျွန်တော်ဒီမှာပြည်ကနေပြီးတော့ထွက်ပြေးခိုလုံလာတဲ့သူတွေကအလုံးရင်းနဲ့ဝင်ရောက်လာတာဖြစ်တဲ့အတွက်ပေါ့နော်။သူတို့ရဲ့လုပ်ငန်း၊ကိုင်ငန်းတွေသူတို့လှုပ်ဆောင်ရမယ့်အလုပ်တွေမှာကျွန်တော်မြန်မာတွေကဝင်လုပ်တယ်ပေါ့။အဲဆိုတော့အဲ့လိုပုံစံမျိုးနဲ့သူကရုပ်ဆောင်ဆန္ဒပြတယ်။ဒီမြန်မာတန်ယုံနေရှိမှဆန္ဒပြတယ်။ပြီးတော့ဒါသူတို့စားတွေပါတွေပေးသွားတယ်ဆိုပဲပုံစံမျိုးပေါ့နော်အဓိကတော့ကျွန်တော်တို့မြန်မာတွေကိုလိုလားဘူးပေါ့မလိုလားဘူးပေါ့ဟိုအဲ့လိုမျိုးပုံစံမျိုးတွေ့ရတယ်ပေါ့နော်အဲ့တော့ဟိုကျွန်တော်အနေနဲ့လည်းဒီဟာကိုနေချင်းလုံးလုံးရေလို့တော့မဟုတ်ကြဘူးလေနော်ကျွန်တော်လူမျိုးတွေကျွန်တော်ထွက်ပြေးလာတဲ့သူတွေကအချို့ဆိုအဲ့ post အောက်မှာပေါ့နော်တော်တော်ကိုဒါတနာဖို့ကောင်းပါတယ်ပေါ့နော်ဟိုကိုချင်းစားတယ်ဘာလို့လဲဆိုတော့ဟိုငါတို့တွေနေလို့မရလို့ခဏလာနေတာပေါ့နော်ဟိုတသက်လုံးနေပါဆိုရင်တော့ငါတို့မနေချင်ပါဘူးပေါ့အောင်နိုင်ငံအရှင်ပြည်သွားပြီဆိုတဲ့အချိန်ကျရင်ငါတို့ကပြန်ရမယ့်သူတွေအချိန်တိုင်းပြန်မှာပါပေါ့နော်။ဒါပေမဲ့လက်တလုံးမှာငါတို့ဘလို့မှနေလို့အရှင်မပြေလို့ငါတို့ကိုဒီအခုဒါနိုင်ငံကိုကာကွယ်ပါမယ်ဆိုတဲ့ပါဇက်ကနေပဲပြောနေတဲ့စစ်တပ်ကြီးကလိုက်တက်နေလို့ဒါကြောင့်မလို့ငါတို့တွေထွက်ပြေးရခြင်းဖြစ်ပါတယ်ပေါ့နော်။အဲ့တော့ခဏတက်ဖြုတ်လေးတော့ငါတို့ကိုလက်ခံပေးကြပါဆိုတဲ့ပုံစံမျိုးပြောလာတာလေးလည်းရှိတယ်ပေါ့နော်။အဲတချို့ကြတော့လေအဲချို့ဒီမြန်မာတွေပေါ့နော်နိုင်ငံခြားရောက်သွားတဲ့ခါကျတော့ဒီအခြားနိုင်ငံရဲ့စီမင်းစည်းကမ်းလေးတွေကိုတော့လိုက်နာစေခြင်းနဲ့အဲ့လိုပေါ့နော်ဟိုကိုနိုင်ငံမှာလို့ဆိုတဲ့ပုံစံမျိုးနဲ့သွားပြီးတော့သူတို့တွေအဲမကြင်မနဲ့ဖြစ်အောင်အဲအဲ့လိုအဆင်မပြေအောင်သွားမလုပ်သင့်ပါဘူးဆိုတဲ့ပုံစံမျိုးလေးအကြံပေးကြရလဲရှိတယ်ပေါ့နော်ဒါပါပဲဖြစ်ဖြစ်ကောင်းစီကျင်လို့အဖက်ကနေဝိုင်းပြီးတော့ပြောကြဆိုကြရလို့ပဲကျွန်တော်တို့ကတော့ယူဆပါတယ်အဲဒါပေမဲ့အဲကျွန်တော်ဆိုလိုချင်တာကတော့ဘယ်နိုင်ငံမှာဖြစ်ဖြစ်ကိုနိုင်ငံမဟုတ်ဘူးဆိုတာတော့ကျွန်တော်ချက်ချင်းသိလိုက်ရတယ်ပေါ့နော်ဘာပဲဖြစ်ဖြစ်အကုန်လုံးကတော့ဘာသာစကားအရောအစားအသောက်ဘာညာအကုန်ရေကန်မြေကန်ပေါ့လေနော်ဘလို့ပဲဒါတခြားနေရာရောက်နေရောက်နေကိုနေရာလေးကိုတော့လွမ်းကြတာပဲပေါ့နော်ကျွန်တော်အဖိုးတွေဖွားတွေဆိုလဲအဲ့လိုပဲလေနော်အဲတနေရာရာအိမ်ပြောင်းမှုခေါ်မယ်လို့ဘာလို့ဆိုရင်သွားဘူးမပြောင်းဘူးအဲဒါငါကောင်းချမဲ့နေရာအဲတချို့ဆိုရင်လဲရောက်သွားဆိုရင်တော့မှသူကောင်းချမဲ့နေရာကိုကြေးလက်ရွာလေးတွေမှာပဲပေါ့နော်သူတို့နေခဲ့တဲ့နေရာလေးတွေမှာပဲပြန်ပြီးတော့ကောင်းချခြင်းနဲ့ဆန္ဒမျိုးတွေအားစားရှိတယ်ပေါ့နော်အဲ့တော့အဲ့ဥစ္စာနဲ့ပတ်သက်လို့ရောပေါ့နော်ကျွန်တော်နိုင်ငံကတကယ်တော့ကျွန်တော်နိုင်ငံလွတ်မြောက်ဖို့အတွက်ပေါ့နော်အဲ့ဒါကသာလေအရေးကြီးတယ်ဆိုတော့အကြောင်းချက်လေးတွေကျွန်တော်ဆွေးနွေးစေချင်တာပေါ့အဲ့ဒါနဲ့ပတ်သက်လို့သွားနိုင်လေးပြောရဲထဲမှာလည်းပါတာပေါ့နော်ဟုတ်အဲလူကြီးတွေကအသက်ကြီးလာပြီဆိုတော့အချိန်ကျရင်တတိယအရွယ်ပေါ့နော်တတိယအရွယ်ရောက်သွားပြီဆိုတဲ့အခါကျရင် तू ကငါအသေးဆုံးငယ်ရင်တော့ငါနေရာလေးငါဇာတိချမ်းမြှုပ်လင်းမှာပဲဟုတ်တယ်ခေါင်းချခြင်းနဲ့ပေါ့နော်ငါဒီနေရာလေးကိုပဲပျော်တယ်တော့အဲ့တော့ဒီနေ့ဒီတော်လိုင်းရတော့ဝိုင်းပြီးတော့စူးစမ်းနေတဲ့လူတွေရဲ့ဇာတိချမ်းမြှုပ်ကမြန်မာပြည်ဖြစ်တယ်ပေါ့နော်မြန်မာနိုင်ငံဖြစ်တယ်အဲ့တော့မြန်မာနိုင်ငံလွတ်မြောက်မှသာလျင်ကိုတွေကလည်းဟိုပြန်ပြီးတော့မှခေါင်းချလို့ရမှာပေါ့နော်ပြန်ပြီးတော့အေးအေးဆေးဆေးကိုမိသားစုဘဝလေးအေးအေးချမ်းချမ်းပေါ့နော်ဟိုမြန်မာပြည်သူပြည်သားတွေကဟိုလောဘဆိုတဲ့ဟာနည်းပါရဲ့ဘာလို့လဲဆိုတော့ကိုနေရာလေးမှာကိုယ့်အကူနေရရင်ငပီးရည်လေးနဲ့ပဲစားစားတော့ရောင်ရဲတင့်နေညားတယ်ပေါ့နော်ကိုယ့်အကူဒီအဲတချို့လယ်သမားတွေဆိုလို့ရှိရင်လည်းကြီးလိုက်ပေါ့နော်အကိုကြီးငငယ်တော့လည်းတွေ့ခဲ့ဒီနေ့ဒီချိန်ဒီလေလေးတို့ရိုးရိုးသွားနေလယ်သမားတွေဆိုအများကြီးပဲဟဲ့စဘာဆိုင်တယ်အဲ့စဘာရတာဟာရောင်းနေရောင်းပြီးွားရင်အဲ့တစ်နှစ်လုံးပြီးပြီစဘာဒီမဆိုင်တဲ့ຢာစီဆိုရင်သူ့မှာအလုံးမရှိဘူးအေးဆေးဆေးပေါ့နော်အဲ့ဟိုစဘာပေါ်တဲ့ခါကျရင်အလူတန်းလှုပ်လိုက်ပါရင်အပြီးနောက်နေ့စဘာပြန်ဆိုင်ပြန်တယ်အဲ့လိုမျိုးပေါ့နော်စဘာရောင်းပြီးွားရင်နောက်ထပ်စီးပွားရေးတစ်ခုကိုထပ်လုပ်မယ်ထပ်ပြီးငါလုပ်ငန်းတစ်ခုပေါ့နော်အဲစဘာနားတဲ့ရာသီမှာငါလုပ်ငန်းတစ်ခုတော့လိုက်ပြီးတိုးချက်လှုပ်လိုက်မယ်ဆိုတော့ဟိုလောဘမရှိဘူးစိုက်ပျိုးရေးအပြင်ပေါ့အဲရောင်းရဲတင့်နေနိုင်ကြတယ်ပေါ့နော်အဲ့တော့ကိုနိုင်ငံလေးမှာပဲကိုယ့်အကိုအေးအေးဆေးဆေးနေရရင်တို့ပြည်သူပြည်သားရဲ့ခြေနဲ့လေအဲ့အေးအေးဆေးဆေးနေရတာမှမှာဒီဟိုရန်သူမျိုး၅ပါးနဲ့မတွေ့ရင်တော့ပိုကောင်းတာပေါ့နော်အခုဆိုရန်သူမျိုး၅ပါးနဲ့တွတ်တွေ့နေရတာပေါ့နော်ရေမီမင်းခိုးသူမချစ်မနစ်သက်တော်သူအခုရေဘေးလည်းတွေ့နေရတဲ့မင်းဆိုမင်းညင်းနဲ့လဲတွတ်တွေ့နေရတယ်ပေါ့ရန်သူ၅ပါးထဲမှာနှစ်ပါးလုံး ਨੇ တွတ်တွေ့နေရတာပေါ့နော်တွေ့နေရတဲ့အခါကျတော့ဒါမဖြစ်မနေကိုရီးယားတင်းချောင်ရတာပေါ့နော်တင်းချောင်ရတဲ့အခါကျတော့ဒါတခြားအိန္ဒိယနိုင်ငံတချို့ကလည်းဒါလေးအနေနဲ့နားလဲပေးစေခြင်းတယ်ပေါ့နော်နားလဲပေးဘာလို့လဲဆိုတော့ဟိုလူမျိုးရေးပြဿနာတို့ဒီလူမျိုးနိုင်ငံခိုးလုံခွင့်ပြဿနာတို့ဆိုတာတော့ဒါနိုင်ငံတိုင်းမှာရှိသမျှပဲရှိမှာပဲကိုရီးယားနိုင်ငံမှာလည်းရှိခဲ့တာပဲအဲဘာသာရေးရခွဲခြားမှုတွေဟုတ်လားဒီလူမျိုးရေးအရေးခင်းနေတော်မဲ့မိတိလာမှာဆိုလို့ရှိရင်တော်တော်များများဖြစ်ခဲ့တယ်ဟုတ်လားဒီပြီးလို့ရှိရင်
ရခိုင်ဘက်မှာဆိုလို့ရှိရင်လည်းနည်းနည်းဟိုပြဿနာလေးရှိတာဗောနော်အဲ့တော့ဒီဟာကတော့ဖြူဖြစ်စင်ပဲဒါပေမဲ့ကိုရီးယားသူတို့နိုင်ငံကိုအเจ้าမဲ့တက်တက်ကြီးတွားပြီးတော့မှခိတခိုလုံတာမဟုတ်ဘူးဗောနော်ခိတခိုလုံတာမဟုတ်ဘူးအဲတို့ရဲ့တကယ်ဝကိုအသက်ပေးရနေလွတ်မြောက်အောင်ဒီမှာခဏတာခိုလုံမှသာလေတို့တွေကရှင်းတဲ့နေထိုင်ခွင့်ရမယ်ပြီးရင်ဒေါ်လာအေးကိုအဲတဒတာပါဝင်ပြီးတော့လှုပ်တဲ့အခါကျမှသာလျှင်တို့နိုင်ငံကြီးလွတ်မြောက်ပဲတော့မဟုတ်ဘူးလွတ်မြောက်မဲ့အခါကျမှတို့တတိယအရွယ်ရောက်လို့ရှင်ကိုစဉ်းစားထားတဲ့ဟာလေးအဲရေဟိုဟာလေးဘယ်လိုပြောရမလဲအဲတော်တော်ရင်မြေစိမ့်စိမ့်ဆိုးဆိုးလေးနဲ့ဟုတ်တယ်အဲအဲ့လိုမျိုးလေးနဲ့တော်ပဝင်းညင်လေးကြီးစုခံစားပြီးတော့မှကို့မြေလေးမှာပဲဘဝကိုကုံဆုံးသွားကျင်တာပေါ့နော်အဲအဲ့ဒီဂျီမန်းချက်တွေပြေးမြောက်ဖို့အတွက်ကလည်းအဲဒီတိုင်းပေါ့နော်သူများနိုင်ငံကတို့ကိုအနှင်လွတ်နေတယ်ဟွာဖြစ်နေတယ်ဆန္ဒတွေပြပြီးတော့တခခုတောင်းဆိုနေတယ်ဆိုတဲ့ဟာတဲ့ဆိုင်တို့နိုင်ငံအများဆုံးပြန်လို့ရအောင်တို့တွေဝိုင်းလှုပ်တာကပို့ပြီးတော့အများဆုံးလွတ်မြောက်အောင်နော်လွတ်မြောက်အောင်ပေါ့နော်လွတ်မြောက်မှလည်းပြန်လို့ရမှာပေါ့ဟုတ်တယ်နော်အဲ့တော့တရတာပါဝင်ဆောင်ရွက်ပြီးတော့မှတတိယနိုင်ငံသွားတဲ့လူကလည်းအဲဘယ်လိုပြောမလဲရေကန်မြေကန်တော့ကွာသွားမယ်သူတို့ကနေမှုထိုင်မှုအစင်းတန်းတွေမြေမာသွားမယ်အဲသူတို့နိုင်ငံသားတွေဖြစ်ကုန်မယ်ပြီးလို့ရှိရင်အဲတနာယီကိုလောကအခြေခံလောကဆိုရင်18ဒေါ်လာဒေါ်လာ20ရမယ်ဘာဖြစ်ဒါပေမဲ့အဲ့လူတွေတတိယရွယ်ရောက်သွားကြည်ကုန်တော့အဲ့တွဲရှိတယ်နော်မြန်မာပြည်လေးကိုပဲပြန်ကျင်တာဟုတ်တယ်မြန်မာပြည်မှာပြန်ရင်ငါမြန်မာပြည်မှာပဲပြန်ပြီးခေါင်းချကျင်တယ်ကွာဆိုတော့မြန်မာပြည်မှာကြိုးပြီးတော့အိမ်လေးဝယ်ထားတယ်ဟုတ်တယ်ဘာဖြစ်တယ်ဟိုကအသက်60ပြည့်လို့ပင်စီယူရနဲ့မြန်မာပြည်မှာအေးဆေးကိုနိုင်ငံပင်စင်လေးလှမ်းထုတ်ပြီးတော့မှသူကသူအေးအေးဆေးဆေးလေးကိုနိုင်ငံကိုရည်မြီမှာပဲခေါင်းချကျင်ကြပါတော့တချို့ဟိုအရင်တော့ကလူကြီးတွေဆိုလို့ရှိရင်ပုတ်ဒီရည်မြီဆွဲတွေဘလောက်တီတောင်ရှိလဲဆိုတော့ငတ်လေခွင်းလေးဘေးမှာအဲငါ့ကိုမြှုပ်ပါဆိုလို့လေခွင်းထဲမှာတချို့နေရာမှာဟိုအုတ်ကူဖြူဖြူလေးလေခွင်းထဲမှာအုတ်ကူလေးတွေနော်အဲအဲ့လိုမျိုးလေးတွေပေါ့အဲဒီတစ်ပင်နာလေးမှာငါ့ကိုမြှုပ်ပါဆိုတဲ့အားမျိုးလေးတွေပေါ့နော်အဲ့လိုမျိုးလေးတွေကအစရှိတယ်ပေါ့နော်ရှိတဲ့အခါကျတော့ကျွန်တော်တို့တွေကအဲ့တတိယอยู่ยောက်လို့ရှိရင်ဖရာတရားလေးလည်းအေးအေးလေးလှုပ်ပြီးတော့မှဟုတ်တယ်เนาะကိုအေးအေးလေးခေါင်းချအေးချမ်းကြောင်းအေးချမ်းရအေးချမ်းကြောင်းလေးပေါ့เนาะကိုခေါင်းချခြင်းနဲ့ရေမြေကိုအမြန်ဆုံးလွတ်မြောက်အောင်အာနာရှင်အဆုံးသတ်အောင်ဝိုင်းလှုပ်ကြဖို့တော့ဒီနေရာနေတိုက်တွန်းနေတာပေါ့သူများနိုင်ငံအပြစ်တင်နေမဲ့အစားပေါ့เนาะဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဘူးဘူးပြောလိုက်တာဒီကေအဲကျွန်တော်တို့စိတ်ကူးသလိုပါပဲပေါ့เนาะအကုန်လုံးကဒီမြေဒီရေကိုစွန့်ခွာခဲ့တယ်ဆိုတာမုန်းလို့မဟုတ်ဘူးပေါ့เนาะစွန့်ခွာခြင်းလို့လည်းမဟုတ်ဘူးချစ်ရဲ့သားနဲ့မဆုံညင်မဲ့ဆုံခဲ့ရတာပေါ့နော်အဲ့လိုပုံစံမျိုးဆိုအမြဲတမ်းပြန်ဖို့အတွက်ကိုတန်းတားနေကြတဲ့သူတွေကြီးပဲပေါ့နော်ပြီးတော့ကျွန်တော်တို့ဒါပထမဒါကျွန်တော်တို့ဒါဟိုအထဲဥသွားတဲ့ချိန်မှာလဲပေါ့နော်အာကိုစော့ကော်ဆိုအမြဲတမ်းပြောတယ်ပေါ့နော်အာဒီနေရာလေးဒါစစ်ခွေးကင်းစင်သွားပြီဆိုရင်ပေါ့နော်အာဒီလိုမျိုးဒါဒီနေရာမှာရှိခဲ့တဲ့ဒေသခံပြည်သူတွေကိုပြန်လာနေစေခြင်းနဲ့ပေါ့နော်အဲသူတို့တွေအကုန်လုံးကလည်းဒီပြန်လာခွင့်ရဖို့အတွက်ကိုအမြဲတမ်းဒီသတင်းတွေကိုနားဆွနေကြတယ်အဲဒါကြောင့်မို့လို့လည်းသူတို့ဒီလိုအလုပ်တွေအလုပ်ပြီးတော့တော်လန်နေကြတယ်တိုက်ခိုက်နေကြတယ်ပေါ့နော်အဲအဲ့မှာရှိတဲ့ဒါတော်လန်တပ်ဖွဲ့တွေတပ်ဖွဲ့ဝင်တွေအကုန်လုံးကလည်းပေါ့နော်အဲ့စိတ်ရှိကြဟိုကျွန်တော်တို့ဟိုပေါ့နော်ဒီလိုတိုက်ပွဲတွေဝင်နိုင်တဲ့အခါတိုက်ပွဲတွေဝင်တဲ့အခါမှာအနောက်ကနေပြီးတော့ဒါချက်ပြုတ်ကျွေးမွေးရေးနဲ့ပဲဖြစ်ဖြစ်အဲခွန်အားဖြစ်စေမဲ့စကားလေးနဲ့ပဲဖြစ်ဖြစ်ပေါ့နော်အဲအဲ့လိုမျိုးဒါအားပေးခဲ့ကြတဲ့ပြည်သူတွေကိုဒီနေရာမှာအေးအေးချမ်းချမ်းတော့ထားခဲ့ခြင်းနဲ့နေစေခြင်းနဲ့ပေါ့နော်လွတ်မြောက်စေခြင်းနဲ့ဆိုတော့အတွင်းမျိုးကဒီဘက်တပ်ဖွဲ့ဝင်တိုင်းမှာဟိုအကုန်လုံးပေါ့နော်တပ်ဖွဲ့ဝင်အားလုံးစီမှာအဲ့ဒီ drill လေးရှိကြတယ်ပေါ့နော်အဲ့လိုပဲဒေသခံပြည်သူတွေကလည်းဟိုကျွန်တော်ဒါဒီ KI ဘက်မှာဆိုရင်ပေါ့နော်စိန်လုံးရသွားပြီဆိုတဲ့ချိန်မှာစိန်လုံးမှာစစ်တပ်ကကြီးစိုးကနေကအဲ့စိန်လုံးကနေထွက်ပြေးလက်ရတဲ့မိသားစုပေါ့နော်အသက်ကြီးကြီးဖိုးဖိုးပွားတယ်ဆိုရင်သူကအဲ့စိန်လုံးရသွားပြီပေါ့နော်တိုင်းတပ်ဖွဲ့တွေကရသွားပြီဆိုတဲ့ချိန်မှာသူကဝမ်းသာလုံးလုံးအယံ့မြိတ်ကြသူဘာလို့ဝမ်းသာလဲဆိုတော့ငါမသေးခင်ငါနေရာလေးကိုပြန်ရပါလားဆိုတဲ့အတွေးပေါ့နော်။အော်နောက်ဆုံးတော့ငါမွေးခဲ့တဲ့နေရာလေးအဲငါဇာတိလေးကိုငါပြန်ပြီးတော့ငါဒါခေါင်းချခွင့်ရပါလားဆိုတဲ့အတွေးနဲ့မျက်ရည်တွေကြာပြီးငိုကြရတယ်ပေါ့နော်။အဲအဲကြောင့်ဒါဘလိုပဲဖြစ်ဖြစ်ဒါကျွန်တော်တို့တွေသူများနိုင်ငံကတော့သူများနိုင်ငံပုံစံတိုင်းပဲလုပ်မယ်။အဲတော့ကျွန်တော်တို့တွေကလည်းကျွန်တော်တို့ဘလိုပဲကျွန်တော်နိုင်ငံမှာမင်းမှုခဲ့မင်းမှုခဲ့ပေါ့နော်။အဲဒါသူများနိုင်ငံရောက်သွားတဲ့အခါကျတော့သူများနိုင်ငံပြုသမျှမှုနှုတ်ရတာတွေရှိတယ်ပေါ့နော်။အဲတော့အဲ့လိုဟာတွေကိုအပြစ်တင်နေမဲ့စားမချင်မနှက်တွေဖြစ်နေမဲ့စားအဲ့ဒီဒေါသတွေမခံမြတ်နိုင်ဖြစ်မှုတွေကိုဒီဘက်တော်လှန်ရေးကိုဒါလုံးဝပုံချလိုက်တော့ပြောတော်လှန်ရေးထဲမှာကူဖို့အတွက်ပေါ့နော်။ပုံချပြီးတော့တုံးပြီးလို့အရင်ကတစလုံးအခုနှစ်စလုံးပဲသုံးစလုံးပဲဆိုတဲ့ဟာမျိုးတွေအရင်ကနည်းနည်းကူပြီးရင်အခုဆိုရင်အဲ့ပြန်ကျင်တဲ့စိတ်နဲ့၃၄ဆကူမယ်ဆိုတဲ့ပုံစံမျိုးတွေနဲ့ကျွန်တော်ဝိုင်းလောက်ကြမယ်ဆိုရင်ကျွန်တော်နိုင်ငံလေဒါကိုယ်နိုင်ငံကိုယ်မြေကိုယ်ရှိမှာနေထိုင်ခွင့်ရဖို့အတွက်ကိုလုံးဝလွတ်မြောက်တဲ့နေရာတစ်ခုဖြစ်မယ်ဆိုတာလေးလေဒါကျွန်တော်အကြံပေးချင်ပါတယ်ပေါ့နော်အဲ့တော့ဒါဘလိုပဲဖြစ်ဖြစ်ဒါကျွန်တော်ပြည်သူ့အမှန်စီစဉ်ကနေအခုဟာတော့ဒါကျွန်တော်ကိုယ်တိုင်လည်းခံစားနေရတဲ့ဟာဖြစ်လို့ပေါ့နော်ဒီဟာကိုကြည့်နေမဲ့
မိဘပြည်သူတွေဒါဒေါ်လာရေးတပ်ဖွဲ့တွေဆိုရင်လည်းဒါလေးကိုခံစားလိမ့်မယ်လို့တော့လေယုံကြည်တယ်ပေါ့နော်ဘာပဲဖြစ်ဖြစ်ကျွန်တော်ကတော့ဘာသာစကားအဆပေါ့နော်အဲဟေးတကယ်ချင်းလို့ခေါ်လိုက်တာနဲ့အကုန်လုံးလှည့်ကြည့်မဲ့နိုင်ငံမျိုးကိုပဲကျွန်တော်လည်းပြန်သွားခြင်းပါတယ်ပေါ့နော်အဓိကတော့ကျွန်တော်အဲ့နိုင်ငံလွတ်လပ်ဖို့အတွက်ကိုလွတ်မြောက်ဖို့အတွက်ကိုကျွန်တော်အားလုံးဒါဝိုင်းပြီးတော့စူးစမ်းကြဖို့ပဲရည်ကြည်တယ်ဆိုတာလေးကိုဒီနေ့ကနေပြောခြင်းပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်